ရာညင်းဆိုတာပြောကျွန်တော်တက္ကသိုလ်ဘောလုံးလောကမှာဘောလုံးဆိုတာနဲ့ဆရာညင်းကိုပြင်းမြင်ပါတယ်အဲ့လောက်ကြီးဆရာရဲ့ဆွမ်းအားကြီးမားပါတယ်ဆရာဒီဘောလုံးလောကနဲ့ဘောအောင်အချင်းလုံးကိုခံခဲ့ပါတယ်မြန်မာနိုင်ငံဘောလုံးလောကမှာလူတိများထင်ရှားခဲ့တဲ့နိပြကြီးဆရာညင်းရဲ့နှစ်တရာပြည့်အခမ်းအနားကိုဩဂုတ်လ25ရက်နေ့ကတက္ကသိုလ်များသမယုံမှာကျင်းပခဲ့ပါတယ်ဆရာညင်းဟာတက္ကသိုလ်ဘောလုံးနိပြအနေနဲ့စတင်ခဲ့သူတယောက်ဖြစ်ပြီးဒီအခမ်းအနားကိုတော့ဆရာညင်းရဲ့မိသားစုဝင်တွေနဲ့တက္ကသိုလ်ဘောလုံးသမားဟောင်းတွေပူးပေါင်းကျင်းပခဲ့ကြတာဖြစ်ပါတယ်ဆရာညင်းဆိုတာပြောကျွန်တော်တက္ကသိုလ်ဘောလုံးလောကမှာဘောလုံးဆိုတာနဲ့ဆရာညင်းကိုပြင်းမြင်ပါတယ်အဲ့လောက်ကြီးဆရာရဲ့ဆွမ်းအားကြီးမားပါတယ်ဆရာဒီဘောလုံးလောကနဲ့ဘောအောင်အချင်းလုံးကိုခံခဲ့ပါတယ်ဆရာကတက္ကသိုလ်ဘောလုံးသမားများကိုဘောလုံးသမားကောင်းဖြစ်ဖို့အတွက်လက်ကျင့်တရားပြည့်ခံခဲ့ပါမိသားစုကိုကွင်းထဲမှာလည်းကွင်းမြင်မှာဆောက်ချောက်ပေးပါတယ်ဆရာရဲ့တပည့်သားများဘလောက်ထိထူးချင်ကြလဲဆိုတော့အာရှလက်ရွေးစင်တွေဖြစ်ခဲ့တယ်ထူးချင်ကြတယ်နောက်ဆုံးကျွန်တော်ငွေရဲ့ငွေခေအထိဆရာတပည့်တွေကြော်ကြားခဲ့ပါတယ်အင်းဆရာဆိုရင်ဘောလုံးလောကနဲ့ပတ်သက်လို့ကျွန်တော်ဒီတက္ကသိုလ်ဘောလုံးသမိုင်းမှာတော့ဆရာလူတွေလည်းမရှိပါဘူးဆရာဒီဘောလုံးနဲ့ပတ်သက်လို့ပြန်ပြန်နေနေကျွမ်းကျင်တက်မြောက်တဲ့အဖြစ်ဘောလုံးသမားတူချင်းရဲ့စိတ်ထားကစအသေးစိတ်ကိုအဲသင်ကြားပေးနိုင်တယ်ဗဒါသမားကောင်းတယောက်နဲ့ဆက်လက်ကြင်ညာနေတဲ့မှုတွေဆရာတူနေဆုံးမနိုင်တယ်ဆရာဒီဒီတက္ကသိုလ်ဘောလုံးလောကတိုးတက်ရေးကိုအစဉ်တစိုက်နေ့တလူကြိုးစားနေဖြစ်တယ်မိသားစုရေးကိုပြည့်ပေပြီးတော့တက္ကသိုလ်ဘောလုံးလောကတိုးတက်ရေးကိုအစဉ်တစိုက်ကြက်မှတ်ဆောင်ရတာဖြစ်ပါတယ်နိပြကြီးဆရာငင်းဟာ2008ခုနှစ်နိုဝင်ဘာလ16ရက်မှာကွယ်လွန်ခဲ့တာဖြစ်ပြီးအခုဆိုရင်တော့ကွယ်လွန်ခဲ့တာ10နှစ်ရှိသွားပြီဖြစ်ပါတယ်။ဆရာညင်းနှစ်တရာပြည့်အခမ်းအနားရဲ့မနေ့ပိုင်းမှာယဟန်တန်ဃာတွေကိုဆွမ်းဒါနပြုခဲ့ပြီးနေ့လယ်ပိုင်းမှာတော့ဆရာညင်းရဲ့တပည့်ရင်ဘောလုံးလက်ရွေးစင်တွေရဲ့ဟောပြောမှုအစီအစဉ်တွေပါဝင်ခဲ့ပါတယ်။ OB ဆိုတဲ့ University OB ဆိုတာတက္ကသိုလ်ဘောမဟောင်းများတွေဖွင့်ထားတာပေါ့နော်။အခုဒီဥစ္စာနှစ်စဉ်နှစ်စဉ်ကတော့ဒီဘောမဟောင်းရတယ်။ဒီအသိဉာဏ်မှာလည်းဝင်ရောက်တဲ့လူတွေလာပါများပြပါလေ။ဒီ UOB မှာမဟုတ်ခွင့်နဲ့လေကျန်တဲ့တက္ကသိုလ်ဘောလုံးကကစားကလေးလာပါတယ်။ဒီအပြင်ဆရာရှိတဲ့အချိန်မှာဆရာနဲ့ပတ်သက်ခဲ့တဲ့ဆရာတပည့်သားမှုတွေတက္ကသိုလ်ဘောလုံးလောကနဲ့တော့ပတ်သက်တာလည်းရှိမှာချို့တော့အနေချင်းတော့မပတ်သက်လို့ရှိရဒါပေမဲ့သူ့လိုဆရာရဲ့ကျေးဇူးတရားဆရာရဲ့တုန်နေဆုံးမမှုနဲ့ဆရာရဲ့ကဒီသူ့ဘောထားခဲ့တဲ့မေတ္တာတရားတွေကြောင့်ဒါတိကျလာရောက်တဲ့တာပျောက်တာလည်းရှိပါတယ်။အမှားကန်ကတော့တက္ကသိုလ်ဘောလုံးမဟောင်းများတွေနဲ့ကျွန်တော်တို့စုပေါင်းမှုတော့ဒါလုပ်ခဲ့တယ်ဒါအခမ်းအနားတွေဖြစ်ပါတယ်ဆရာငင်းဟာ1952ခုနှစ်မှာအင်္ဂလန်နိုင်ငံကိုတွားရောက်ခဲ့ပြီးဘောလုံးနိပြအသက်ပညာကိုလေ့လာသင်ယူခဲ့သူပါ1950နောက်ပိုင်းမှာတက္ကသိုလ်ဘောလုံးလောကထဲကိုနိပြတယောက်အဖြစ်ဝင်ရောက်ခဲ့တယ်လို့1986ကျော်လောက်အထိတက္ကသိုလ်ဘောလုံးနိပြအဖြစ်တာဝန်ယူဆောင်ရွက်ပေးခဲ့ပါတယ်မြမဘောလုံးလောကရွှေခေတ်လို့ခေါ်ဆိုရတဲ့အချိန်မှာလည်းမြမလေရွေးစင်ဘောလုံးသမားတွေများစွာကိုမွေးထုတ်ပေးနိုင်ခဲ့သူတယောက်ဖြစ်ပါတယ်